တင်ဆက်ပေးမယ့်သတင်းကတော့ပြည်သူတို့မြန်မာနိုင်ငံကတင်ပို့မှုယူရို 1.5 သန်းကနေ 20.4 သန်းအထိတိုးတက်လာတဲ့ဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်မြန်မာနိုင်ငံနဲ့ပြည်သက်နှစ်နိုင်ငံရဲ့ကုန်သွယ်မှုပမာဏဟာမြင့်တက်လာပြီး2023ခုနှစ်ပထမ5လအတွင်းမြန်မာနိုင်ငံကတင်ပို့မှုပမာဏဟာယူရို 1.5 သန်းကနေ 20.4 သန်းအထိတိုးတက်လာခဲ့တယ်လို့ဇွန်လ31ရက်နေ့ကရန်ကုန်မြို့ပြည်သက်တန်ရုံမှာကျင်းပခဲ့တဲ့သတင်းစာရှင်းလင်းပွဲကနေသိရပါတယ်။အဲဒီ5လတာကာလအတွင်းပြည်သက်နိုင်ငံကနေမြန်မာနိုင်ငံကိုတင်သွင်းမှုပမာဏတန်ဖိုးလည်းမြင့်တက်လာခဲ့ပြီးယူရို 23.6 သန်းအထိရှိလာခဲ့ပါတယ်။ပြည်သက်ကုန်သွယ်ရေးဝန်ကြီးကအဆိုပါသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့မှုအရပြည်သက်နိုင်ငံအနေနဲ့မြန်မာနိုင်ငံအပေါ်မှာ GSP အကျိုးခံစားခွင့်ကိုပေးဖို့အတွက်ဥရောပသမဂ္ဂကိုအမြဲတမ်းတွန်းအားပေးခဲ့တယ်လို့မြန်မာပြည်မှာဈေးကွက်ရရှိဖို့နဲ့အတူရင်းနှီးမြှုပ်နှံမှုတွေလုပ်ဖို့လည်းမျှော်လင့်ထားတယ်လို့ပြောကြားခဲ့ပါတယ်။ဒါအပြင်ပြည်သက်ကုန်သွယ်ရေးဝန်ကြီးကနေပြည်တော်မှာအမျိုးသားစီမံကိန်းနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုဝန်ကြီးဌာနနဲ့နားလည်မှုစာချုပ်လာရေးထိုးပြီးမြန်မာနိုင်ငံကနေပြည်သက်နိုင်ငံကိုပေးချေဖို့ရှိတဲ့ကျွေးမီ 1.1 ဘီလီယံနဲ့ကထောက်ဝက်ဖြစ်တဲ့တန်း950ကိုပယ်ဖြတ်ပေးလိုက်တယ်လို့လည်းဆက်လက်ပြောကြားခဲ့ပါတယ်။ဒါဟာလွန်ခဲ့တဲ့နှစ်ပေါင်း20အတွင်းမှာမြန်မာနိုင်ငံနဲ့ပထမအဦးဆုံးစာချုပ်လာရေးထိုးခြင်းဖြစ်ပါတယ်။ကြန့်ရှိနေတဲ့ကျွေးမီတွေကိုတော့အတိုး200ခန့်လုံးဝင်းကျင်နဲ့သတ်မှတ်ပြီး15နှစ်အတွင်းမှာပြန်လည်ပေးဆက်နိုင်ဖို့ဂရိကဝတ်ပြုထားခဲ့တယ်လို့ဝန်ကြီးကဆိုပါတယ်။လက်ရှိပြည်သက်နိုင်ငံရဲ့ကုန်သွယ်ရေးဝန်ကြီးခီးစင်နဲ့အတူလုပ်ငန်း20ကျော်ကစီးပွားရေးလုပ်ငန်းရှင်များလိုက်ပါလာခဲ့တယ်လို့သိရပါပါတယ်ရှင်။